အခုသင်မဲ့သင်ခန်းစာကတော့ chapter 5 သင်ခန်းစာဖြစ်တဲ့ measuring တွေအကြောင်းကိုရှင်းပြမှာဖြစ်ပါတယ်။ဒါကြောင့်မလို့အမတို့အခွေထဲမှာရှိနေတဲ့ project ထဲက chapter 5 ထဲကဒီပုံလေးတွေကိုဖွင့်ထားရမှာဖြစ်ပါတယ်။အဲ့တော့အမတို့2 box မှာလာပြီးတော့အရင်ဦးဆုံး eyedropper 2အကြောင်းကိုရှင်းပြချင်ပါတယ်။ဒီ2 box မှာရှိနေတဲ့ပထမဦးဆုံး eyedropper 2ဆိုတာဟာလေးကိုရွေးချယ်ပေးပါ။သူ့ကိုတော့ဘယ်အခါမှာသုံးလဲဆိုလို့ရှိရင်အမတို့အခုဖွင့်ထားတဲ့ image ကဒီ image ထဲမှာရှိနေတဲ့အကြောင်းတွေရဲ့ပုံတွေရဲ့တန်ဖိုးကိုကြည့်ချင်တယ်ဆိုလို့ရှိရင်ဒီ2လေးကိုသုံးပါတယ်။ဒါကြောင့်မလို့ဒီ2ကိုသုံးတဲ့အခါမှာအမတို့က window menu ထဲမှာရှိနေတဲ့ info ဆိုတဲ့ဘောက်လေးကိုဖွင့်ထားရမှာဖြစ်ပါတယ်။ဒီ box ကိုမဖွင့်ထားစေဒီ box ရဲ့နောက်တစ်ခုကတော့ window ထဲမှာရှိနေတဲ့ color ဘောက်လေးရဲ့ကိုထပ်ပြီးတော့ဖွင့်ပေးထားရမှာဖြစ်ပါတယ်။မိမိဆက်မှာဖွင့်ထားပြီးသားဆိုလို့ရှိရင်တော့ထပ်ဖွင့်စရာမလိုပါဘူးဒီမှာဆိုရင်တော့ကာလာကဖွင့်ပြီးသားဆိုတော့ဒီမှာထပ်ဖွင့်စရာမလိုပါဘူးအခုဒီမှာ eyedropper 2လေးကိုယူလိုက်ပါမယ်ပြီးတော့တဲ့အခါမှာအခုဒီမှာအစိမ်းရမုံလေးမှာအမကတစ်ချက်နှိပ်စရာမလိုပါဘူးဒီလိုမျိုးထောက်ပြီးတော့ကြည့်မယ်ဆိုရင် info နေရာလေးမှာသူက RGB ကာလာမှာတော့ဘယ်လောက်ရှိတယ် CMYK ကာလာမှာတော့ဘယ်လောက်ရှိတယ်ဆိုတာကိုပြပေးသွားမှာဖြစ်ပါတယ်တကယ်လို့ဒီကာလာလေးကိုအမတို့က foreground ကာလာအဖြစ်လိုချင်တယ်ဆိုလို့ရှိရင်ဒီပုံရဲ့မိမိလိုချင်တဲ့အရာပေါ်မှာကလစ်တစ်ချက်နှိပ်လိုက်မယ်ဆိုရင်သူကဒီမှာ foreground color အဖြစ်ပြသွားမှာဖြစ်ပါတယ်။တကယ်လို့ order ကိုဖိပြီးတော့မိမိလိုချင်တဲ့ color ပေါ်မှာတစ်ချက်နှိပ်မယ်ဆိုရင်တော့သူက background color ကမှဝင်သွားမှာဖြစ်ပါတယ်။အဲ့တော့ eyedropper 2ကပုံထဲမှာရှိနေတဲ့မိမိလိုချင်တဲ့အရာတွေကို foreground background အဖြစ်သုံးလို့ရပါတယ်။ဒီမှာရှိနေတဲ့အဝါရောင်လေးကိုအမကလိုချင်တယ်ဆိုလို့ရှိရင်ကလစ်တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်သူက foreground color မှာဝင်သွားပြီးတော့order နဲ့ဖြစ်ပြီးတော့ကလစ်တစ်ချက်ပြန်နှိပ်မယ်ဆိုလို့ရှိရင်တော့ background color မှာဝင်သွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ဒီမှာရှိနေတဲ့ color sampler 2ဖြစ်ပါတယ်။သူ့ကိုတော့ဘယ်အခါမှာသုံးလဲဆိုရင်ဒီပုံထဲမှာရှိနေတဲ့နမူနာအယောင်တွေကိုအမတို့သူ့ရဲ့ color တန်ဖိုးတွေကိုလိုချင်တဲ့အခါမှာသုံးပါတယ်။သူ့ကိုတော့အမတို့၄မျိုးထိရွေးချယ်လို့ရပါတယ်။ color sampler 2ကိုယူလိုက်ပါ။ပြီးရင်တော့အမတို့လိုချင်တဲ့ပုံပေါ်မှာကလစ်တစ်ချက်နှိပ်လိုက်ပါ။ဒါဆိုရင်သူကဒီမှာလာပြီးတော့သတ်မှတ်သွားပါတယ်အမအခုဒီမှာပေးထားတဲ့အမှတ်နေရာလေးကတော့တဲ့အနီရောင်က230ဖြစ်ပြီးတော့ G ကတော့88 B ကတော့68အရာကုန်လေးတွေပါဝင်ပါတယ်နောက်ထပ်နေရာလေးမှာကလစ်တစ်ချက်နှိပ်လိုက်မယ်ဆိုရင်သူ့ရဲ့ color တန်ဖိုးတွေကိုထပ်ပြပြီးသွားပါတယ်နောက်တစ်နေရာမှာကလစ်တစ်ချက်နှိပ်ပါမယ်နောက်တစ်နေရာမှာကလစ်တစ်ချက်နှိပ်ပါမယ်၄ခုပြည့်ပြီးသွားပြီဆိုရင်တော့မတို့နောက်ထပ်တစ်နေရာကိုသူကထပ်ပြီးတော့ပေးလို့မရတော့ပါဘူးအရှင်ဘာရှင်းနေတော့ကတော့၄ခုထိပဲသုံးလို့ရပြီးတော့အခုဘာရှင်းကတော့မတို့ဒီမှာထပ်ပြီးတော့သုံးလို့ရပါတယ်သူက10ခုထိပေးထားပါတယ်ဘာရှင်းအဟောင်းကလူတွေဆိုလို့ရှိရင်တော့သူက4ခုလောက်ထိပဲပေးထားပါတယ်အဲ့တော့မတို့ဒီမှာနံပါတ်30ကိုသွားကြည့်မယ်ဆိုလို့ရှိရင်ဒါနံပါတ်30ရဲ့ကာလာတန်မိုးတွေပေါ့နံပါတ်6ရဲ့ကာလာတန်မိုးကိုကြည့်နေဆိုရင်ဒီမှာ6ခုမြောက်ကသူ့ရဲ့ကာလာတန်မိုးတွေပေါ့ဖြတ်ချင်တယ်ဆိုရင်တော့မတို့ဒီမှာ clear ဆိုတာလေးကိုနှိပ်ပြီးတော့ဖြတ်လိုက်ပါမယ်ဒါကတော့ကာလာတန်မိုးတွေကိုကြည့်တဲ့အခါမှာသုံးပါတယ် eyedropper 2ကိုတော့အမတို့ဒီပုံထဲမှာရှိနေတဲ့ကာလာရဲ့အရောင်တွေကိုစစ်ဆေးတဲ့အခါမှာလည်းသုံးတယ်တကယ်လို့ဒီပုံထဲမှာရှိနေတဲ့ကာလာတွေကို foreground အဖြစ် background အဖြစ်ယူပြီးတော့သုံးကျင်တဲ့အခါမျိုးတွေမှာလည်းသုံးပါတယ်နောက်တစ်ခုကတော့ ruler 2ပါ ruler 2ကတော့ဒီပုံထဲမှာရှိနေတဲ့ image တစ်ခုနဲ့object တစ်ခုနဲ့တစ်ခုရဲ့အကွာအဝေးတွေကိုတိုင်းတာတဲ့အခါမှာသုံးပါတယ်ruler 2ကိုယူပြီးတော့ mouse နဲ့ဖိပြီးတော့မိမိတိုင်းတာခြင်းတဲ့ area နေရာလေးကိုဖိဆွဲလိုက်ပါဒါဆိုရင်တော့သူ့ရဲ့ဒီမှာ x ဝင်ရိုးကဘယ်လောက်ရှိတယ် y ဝင်ရိုးကဘယ်လောက်ရှိတယ်သူ့ရဲ့အကျယ်ကတော့ဘယ်လောက်ရှိမယ်သူ့ရဲ့အမြင့်ကတော့ဘယ်လောက်ရှိမယ်ဆိုတာကိုဒီ ruler bar ရဲ့ option bar လေးမှာလာပြီးတော့ပြသွားမှာဖြစ်ပါတယ်နောက်တစ်ခုဒီ ruler bar ကိုမတို့ကဘယ်အခါမှာထပ်ပြီးတော့သုံးသေးလဲဆိုလို့ရှိရင်ဒီလိုနေရာမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီမှာစောင်းနေတဲ့ပမာဏလေးရှိပါတယ်အဲ့ဒီစောင်းနေတဲ့နေရာလေးကိုမတို့ ruler 2လေးနဲ့လိုက်ပြီးတော့ mouse နဲ့ဖိပြီးတော့ဆွဲလိုက်ပါပြီးတော့တဲ့အခါမှာဒီမှာလာပြီးတော့တစ်ချက်နှိပ်ကြည့်လိုက်ပါဒါဆိုလို့ရှိရင်သူကဒီမှာပြန်ပြီးတော့တဲ့သွားတာဖြစ်ပါတယ်ဒါကြောင့်မလို့အမတို့ scan ဖတ်ပြီးတော့စောင်းနေတဲ့ပုံတွေဆိုလို့ရှိရင်အရင်ဦးဆုံးစောင်းနေတဲ့နေရာလေးကို mouse နဲ့ဖိပြီးတော့ဆွဲပေးပါပြီးတော့တဲ့အခါမှာဒီမှာလာပြီးတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်စောင်းနေတဲ့နေရာလေးကပြန်ပြီးတည့်သွားမှာဖြစ်ပါတယ်သူကလည်းအရင်သုံးဝင်ပါတယ်